ီအားလုံးပဲမင်္ဂလာပါရှင်ဗက်စီ TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ဗက်စီပရိသတ်ကြီးကိုပြပြပေးစင်တာကအစီပြတ်နဲ့အသားရည်ကိုဘယ်လိုကင်တွယ်ကြမလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ကို့အသားရည်ဟာ၆သွေးရဲ့အသားရည်လားပေါင်းစပ်အသားရည်လားအစီပြတ်နဲ့အသားရည်လားဆိုတာတော့သိကြမယ်ထင်ပါတယ်အစီပြတ်နဲ့အသားရည်ကိုပိုင်ဆိုင်ထားတဲ့အခါဝက်ချံတွေကလည်းဖြစ်လွယ်တယ်လို့မိက္ကလိန်တဲ့အခါမှာလည်းအဆင်မပြေလာပါဘူးဒါကြောင့်အစီပြတ်နဲ့အသားရည်ကိုဘယ်လိုထိန်းသိမ်းကြမလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်ထမားဆုံးတစ်ချက်ကတော့တနေ့ကိုနှစ်ကြိမ်မျက်နှာသစ်ပါအစီပြက်တဲ့အသားရည်ပိုင်ရှင်တွေဟာချက်သိန်းနှွေးရည်နှွေးလေးနဲ့မနက်တစ်ခါညနေတစ်ခါသစ်ပေးရပါမယ်ညဘက်မျက်နှာသစ်ရမှာပြင်းနေလို့မရပါဘူးဒီလိုတနေ့နှစ်ခါပုံမှန်သစ်ပေးမှသာပိုရှင်တဲ့အစီတွေကိုဖိရှားနိုင်ပါလိမ့်မယ်ဒုတိယတစ်ချက်ကတော့အစီများတဲ့အစာအစာတွေကိုလျှော့ပါအသီးရွက်အသီးနှံနဲ့ပရိုတင်းနဲ့ချွဲဝါးတဲ့အစာအစာတွေကိုမများစားပါစီကြော်စာတွေအသင့်စားစားစာတွေမုတ်အချိုတွေတကြားတွေအစာရှိတဲ့အစာအစာတွေကိုရှောင်ပါသမယာရီကိုမကြာခဏတောက်သုံးပေးပါကီဝီသီးစားပေးတာမျိုးကလည်းဝက်ချံထွက်တာယောနေစေပြီးအသားရည်ကိုညီမြစေပါရဲ့တတိယတစ်ချက်ကတော့ဂျေချိုတန့်စင်မှာအစီပြန်းတဲ့အသားရည်ပိုင်ရှင်တွေဟာမျက်နှာအရည်ပြားကိုလည်းမကြာခဏဂျေချိုတန့်စင်ပေးဖို့လိုအပ်ပါရဲ့မျက်နှာအပေါ်ရင်လွာကအစီတွေပိတ်ဆို့နေတဲ့အခါချွေးပေါက်တွေကျယ်နေတဲ့အခါဆဲတွေတည်နေတဲ့အခါဖယ်ရှားပေးဖို့အတွက်တပတ်ကိုတစ်ခါဂျေချိုပေးသင့်ပါရဲ့အထူးသဖြင့်တဘာဝအသီးနှံအနေနဲ့ပေါင်းတင်ပြီးဂျေချိုတာမျိုးကိုလုပ်ပေးသင့်ပါရဲ့နံပါတ်၄ချက်ကတော့လေးချိန်ခံပုံမှန်လုပ်ပါနေ့တိုင်းလေးချိန်ခံပုံမှန်လုပ်ပေးခြင်းဟာသွေးလက်ပမှုကိုမြန်ဆန်စေပြီးအသားရည်ဆဲတွေကိုပုံမှန်ဖြစ်စေဖို့အကူအညီပေးနိုင်ပါတယ်ချွေးများထွက်လေပိတ်ဆို့နေတဲ့ချွေးတွေကအစိတ်တောက်တွေကိုဖယ်ရှားပေးနိုင်လေပါပဲတနေ့ကိုရေဖန်ခွက်၅ခွက်၆ခွက်လောက်တောက်ပေးတာကလည်းခန္ဓာကိုယ်တွေကအစိတ်တွေကိုဖယ်ရှားပေးနိုင်လို့မျက်နှာအစီပြန်နာကိုလည်းညှော့နေသွားပါလိမ့်မယ်နောက်ဆုံးတစ်ချက်ကတော့စိတ်ကိုကြည်ကြည်လင်လင်ထားပါတချို့ကမျက်နှာမှာဝက်ချံတွေထွက်လွန်းနေလို့ကိုယ့်မျက်နှာကိုမလိုချင်တော့ဘူးဆိုတဲ့အခိုက်အတန့်တွေတောင်ရှိတတ်ကြပါတယ်ဒီလိုမဖြစ်ပါနဲ့စိတ်ကိုကြည်ကြည်လင်လင်ထားပါဝက်ချံတွေကိုပျောက်ကုန်မပျောက်နိုင်အောင်ဆိုတဲ့စိတ်ဖိစီးမှုတွေကကိုယ့်ကိုအလှပြက်စေတာပါပဲဒါကြောင့်ကိုယ့်ခန္ဓာကိုယ်အစိတ်ပိုင်းတစ်ခုချင်းစီကိုချစ်ကြည့်ပါဘလိုပဲဖြစ်ဖြစ်ကိုယ့်ကိုချစ်တတ်ဖို့ကြိုးစားစေပါမယ်ဒီလိုအလားပါရေးရအကြောင်းအရာတွေနဲ့အတူဗဟုသုတတွေထူးဆန်းထွေလာတွေကိုမယိုးနိုင်အောင်တင်ဆက်ပေးသွားမှာဖြစ်လို့ဗက်စီတီဗီကိုအမြဲဆန့်ကျင်အားပေးဖို့မမေ့နဲ့နော်